ဟုတ်တယ်လူဆိုတာတယောက်တည်းထွေးကြံဖို့မဲ့ဘဝနဲ့မနေနိုင်ဘူးဆိုတာကိုကွယ်လွန်သွားတဲ့တေးမောင်ဆွေနဲ့ရဲ့ငယ်မှန်သူလက်ရာတေးတဘုတ်ဖြစ်ပါတယ်ခံစားကြည့်အောင်နော် Yeah, kids say yeah,